ကျွန်တော်တို့ကတော့ဆုံးရှုံးမှုတွေကိုပြန်လိုချင်လို့တိုက်ပွဲဝင်လာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဆုံးရှုံးတော့တဲ့ဟာကိုပြန်ရဖို့ဆိုရင်တော့နိုင်အောင်တိုက်ရမှာပဲလေ။ဟိုကဒီပြစ်ခတ်ဆက်ရေလောက်ပြီးရနောက်ပဲပါဘောနော်။ဒီလက်နက်ကင်တိုင်းဒါအဖွဲ့ငယ်တချို့တွေကအခုအရေးအကြီးထွားလာတာပေါ့နော်။ဒါအေးပါဝေ TNL လေးလည်းဒီလိုမျိုးရရတဲ့ကြီးထွားလာပြီးတော့စစ်ပွဲတွေကပိုပြီးတော့ကြီးထွားလာတယ်။တချို့နေရာမှာတော့စစ် ဒီအရောညံ့နေတာပေါ့နော်ဥမာဒီကရင်လိုနေမြင်မြင်ပါပါလေစစ်အရောညံ့နေတယ်ဒါပေမဲ့တစ်ဖက်မှာလည်းတပ်ဝဲတွေကြီးကြပြဖြစ်လာတယ်ဆိုတော့ဒါကဘာတွေလွင်းမန်းနေလဲဒါကတော့မြန်မာတပ်ရဲ့အဲဒီစစ်ရေးဆိုင်ရာတင်တကားပြူဟာနဲ့ဆိုင်တယ်အပြင်နေတစ်ခုမှာတိုက်ပွဲဖြစ်တယ်ဆိုတာကကရင်ပြည်မှာတိုက်ပွဲဖြစ်တယ်ဆိုတာကရင်ကတော့တိုက်လို့မဟုတ်ဘူးမြန်မာတပ်မတော်ကစစ်ကြောင်း
ကျွန်တော်တို့ကြိုးစားလို့ဖြစ်တာကတော့တပိုင်းဒါပေမဲ့ဒါကျွန်တော်တို့ကတရဒီလုံးဝတရားနည်းလမ်းကြကြယူဆလက်ခံထားတဲ့အမှန်တရားပေါ့ဗျအဲ့ဒါတော့ရခိုင်ပြည်မှာဒီရခိုင်စစ်တပ်ရှိတာကလုံးဝတရားတွေပေါ့နော်ကျွန်တော်တို့ကဒါမျိုးလက်ခံထားတယ်တဘောကအခုချိန်မှာကချင်ပြည်မှာတိုက်ပွဲတွေမရှိဘူးသူကNCA လက်မထိုးထားဘူးဘာပိုင်လက်ထရယ်လက်မထိုးထားဘူးစစ်မဖြစ်ဘူးဘာကြောင့်မဖြစ်လဲဆိုတော့ မြန်မာစစ်တပ်ကစစ်စင်ရေးမလုပ်လို့စစ်မဖြစ်တာအခုလာ၃၀ရက်နေဆိုရင်သူလှုပ်ချင်လှုပ်လာမှာပဲသူလှုပ်လာရင်ဖြစ်မှာပဲအဲ့ဒါကြောင့်ဟိုအရှိတရားဘောလေနော်ကျွန်တော်တို့အမြဲတမ်းပြောပါတယ်အဲ့ဒါကိုမြင်အောင်ကြည့်ပေါ့ဒီရခိုင်ပြည်နယ်မှာပြပြီးတော့ဖြစ်လာတဲ့တိုက်ပွဲပေါ့နော်အေးနေနဲ့စစ်ရေးရပါလေအသာစီးယူပြီးတော့မှဒီစစ်ဆင်ညှိနှိုင်းမဲ့သဘောလားအဲ့လိုတော့မဟု
ตัวมีรำพบว่าตัวรู้ว่าทุกเส้นในนั้นจันโอรู้ว่าเลยสีด้านเนี่ยยาวกว่าเนาะคู่แข่งเนี่ยตัวบ่าวไปดีสิบเอ็ดก็เลยสองตั้งมาเป็นลมยมยมเลยทั้งเลยจันโอรู้ว่าเราสองช่วงมือเลยกูเปลี่ยนลูกชิ้นลูกไต่เบอร์เวน่าพี่เลยแต่ยังจันโอรู้สองช่วงตัวเลยหาวกูเปลี่ยนยาบุสุนเนาะนายองไต่ยามาไปเลยแต่ก็เราดีตั้งรอกันเลยยี่ร้อย แต่ในพื้นที่ก็สิ่งยากๆสอบไปแค่ละไม่ใช่วะเนาะเอ๊ะก็เลยดีจะขึ้นไปอยู่พิจารณาชิ้นชาบูจูซานี่รอดีสิบเอ็ดสองตัวเลยในส่วนสิบโลมิวมีอะไรทั้งเลยอ่ะกองส่งอะไรรอแต่ไต่บีมาสองตัวตัวละเช่กองเอาหมดหมดในเงี้ยอยากพิจารณาบีมาอันนี้แล้วกูจูซาร์อะไรรออ่ะกองส่งนี่แล้วมาเป็นอ่ะคุณลุงมีอันนี้ทำมาจ้ารอ จันโอรุพักการอดีนายงานยี่ปุ่นที่ก็วัวปอนจันโอรุพอพิจารณาเลยจริงๆสิเดแต่ไม่พบพักการชินเลยจันโอรุสังจีก็ว่าที่เป็นด้านที่มาเอ็นเนี่ยเสียสัญญาณพวกเสียบีมเลยเช่นมีวิบากเป็นตัวพักการแก้ไขเลยเนาะจันโอรุว่าเราอภิวัตพอนจะจูสุบีมาอ่ะกองส่งไปจูซาตัวพวกสิเดแต่ไต่เป้ส่วนเลยเป็นตัวพักการไต่เนี่ยตัวเราจันโอรุว่าไต่ยามาเป็นเสียตัวเดียวเลยเสียบเวจ่าเลย นี่จะไปพินิจดูดูดีกันเลยที่นั่นเลยวะเลยแต่ในปัตตาบีโร่อีนี่เนี่ยเป็นรูทเทตุสิจาร์ฮาเลยไต่เบื้องก็รอบอย่าพี่เมื่อสิ่งมีบีมาพินิจไต่เบื้องสิ่งเป็นดีแต่ช้าตุนิ่งตุหันนะบ่เลยนักข่าวจังที่อะไรเลยไม่ใช่สิบาร์เลยแต่ก็รู้จันโอรุก็รออันนี้เรื่องรูปบ่อย่าอันนี้เรื่องรูปสุดรู้จันโอรุเลยแต่ช้านี่เรื่องเนี่ยว่าเส้นสายมาเว้ยว่า มหาเมฆเนี่ยจันโอรุเป็นลูกยามเลยแต่ทำไมยินดีแล้วอยากเป็นลูกยามเลยวะแต่ชาเลยสีบาดีเลยนี่แหละมีอยู่สองบ่อบ้านเนาะสีตัวขวามาส่วนเลยแบบดีดาวมังสวงอาศัยสิ่งเช่นส่วนใหญ่เลยสีสีดีแล้ววะแต่เจ้าโอ้จันโอรุก็เล่นมาไกลทั้งเลยเล่นได้แค่ตะคุเรศส่วนสัตว์ตะคุเรศกูจีบีมาเปล่าได้แต่ชานี่เล่นนี่แหละทำไมจูซาลูกยามบาดีเลยดีแค่ปีเนี่ยมาสโลชีดีจีโอพอลิติกอายาบ่เนาะแต่แกก็ยีปาร์เลยเนียพิจารวะเลยเดียวตัวอินเดีย ที่ยูเปียคางกันนะบ่เนาะที่ตั้งแต่ที่กูเล่นมาทั้งหมดที่ยินชันเนี่ยนี่แหละเนี่ยพิเศษบุพยศุนีนะสิเดแต่ในปัตตาบีโร่ยินเนี่ยบลูที่นายงานยิ่งมาบลูก็จำเลยเอวตัวยูก้าพี่นี่แหละเลี้ยจ้าบ่บีแต่ช้านายงานนี่ก็เลยจ้าวินบีมาบ่
ဟိုဒီကိစ္စထင်းထင်းသိမ်းသိမ်းဆောင်ရွက်ဖို့အတွက်ပြောနေတာလဲနှစ်ပေါင်းများစွာရှိပြီပေါ့။ဒါပေမဲ့အဓိကတော့ဒီပဋိပက္ခမှာပါဝင်နေတဲ့အုပ်စုတွေကိုယ်တိုင်ကလိုလိုလားလားဖြစ်ဖို့လိုတယ်ပေါ့။ကျွန်တော်တို့ဒီ ဒီပရိုဆက်မှာပေါ့လေပါဝင်ခဲ့တဲ့အတိုင်းဒါတော့မရှိသေးပါဘူး။နောက်တစ်ခုကတော့ဒီတက်မတော်ကဆွဆွဲတာပေါ့လေအာဆာနဲ့ဟိုပူးပေါင်းပါဝင်မှုရှိတယ်ပေါ့နော်။ပူးပေါင်းမှုရှိတယ်။ညီနိုင်မှုရှိတယ်။နားလည်းမှုယူထားတယ်ရှိတယ်ပေါ့နော်။အဲ့ဒီပုံမှာကတော့ဒီပြောဆိုမှုကဘယ်လောက်ထိလက်တွေ့နဲ့နေစပ်မှုရှိတယ်။ဘယ်လိုမှလည်းမနေစပ်ပါဘူး။ဖြစ်လည်းမဖြစ်နိုင်ပါဘူးအဲ့
ကျွန်တော်တို့လှုပ်ရှားမှုနဲ့ကျွန်တော်တို့တက်ရဲ့ဟိုအတရားဝင်မှုအတိမပြုခံရမှုတွေနဲ့တက်ရဲ့အချိုးကြပြီးစိန်ခေါ်မှုတွေရှိနေတယ်ဒီအနေထားမှာကျွန်တော်တို့ကတော့မလုတ်တင်တဲ့လှုပ်လို့တော့ယုံကြည်ထားတယ်နောက်တစ်ခုကရခိုင်ပြည်သူတွေကဒီအခုအရင်နဲ့တက်မလို့ရမှာဖြစ်တဲ့တိုက်ပွဲကိုလည်းဒီအေးကိုထောက်ခါတာသဘောကျတာတွေရှိနေတယ်လို့အဲ့လိုမျိုးပြောဆိုမှုတွေရှိနေလေဆိုတော့ဘာကြောင့်အခ
ခိုင်လူထုစိတ်အားထက်သန်တာအရန်ကြာခဲ့ပါပြီတကယ်ဆိုရင်ကျွန်တော်တို့လူမျိုးတွေကကျွန်တော်အဖေလည်းဒီဒီတချင်းဒီပုံပြင်နဲ့ကြီးလာတာဒီခံစားချက်နဲ့ပါပဲကျွန်တော်အဖိုးလည်းဒီတိုင်းပါပဲဒါပေမဲ့ကျွန်တော်တို့လူမျိုးတွေကသူ့ရဲ့ပထဝီအနေထားအရဟောကျွန်တော်တို့ပြိုလဲခဲ့တယ်ပြန်ပြီးမှဟိုအချင်းချင်းကြိုးစားခဲ့ကြပါတယ်အဲဒါမနှိုးကြလို့လည်းမဟုတ်ဘူး သူရဲ့အခြေအနေဟိုနီလန်းနေပေါ့အဆင်မပြေခဲ့လို့ပေါ့အခုအချိန်မှာကျတော့ကျွန်တော်တို့ကအတကယ်ကိုကြိုးစားလာတယ်အခြေအနေရပေါ့လေဒီခိုင်လူထုလည်းဟိုတူညီတဲ့အတွေးခေါ်ပေါ်မှာစုစုစီစီနဲ့ရက်တည်လာတယ်အဲ့ဒါကြောင့်မို့လို့ဟိုကျွန်တော်တို့အမျိုးသားလှုပ်ရှားမှုပေါ့လေအရင်ထပ်ပို့ပြီးမှတီတီယောင်နဲ့စီစီလုံးလုံးပို့ဖြစ်လာတဲ့သဘောပါဟုတ်ကဲ့နောက်တစ်ခုကတော့နိုင်ငံတကာစိတ်ဝင်စားနေတဲ
ဒီရခိုင်လူမျိုးနဲ့တခြားတိုင်းသားလူမျိုးတွေပေါ့လေရခိုင်ပြည်မှာအတူရှင်တွင်းနေထိုင်ဖို့ကလက်တွေ့မှာဘလောက်ထိဖြစ်နိုင်ချင်ရှိလဲဘယ်လိုအခြေအနေမျိုးမှာပါဖြစ်နိုင်ချင်ရှိလဲလူမျိုးတစ်မျိုးနဲ့တစ်မျိုးဖြစ်ဖြစ်မတူညီတဲ့ဟိုကိုယ့်ဝယ်ယုံကြည်မှုတွေဖြစ်ဖြစ်ပေါ့ဒီမျိုးလူတွေအတူတူနေကြတဲ့အချိန်မှာတော့နှစ်ဦးနှစ်ဖက်လုံးမှာအကောင်းမြင်တွေရှိဖို့လိုတယ်ပ
gong sam ni bo chano ru ye atwe kho ja lo lu so ra lu gung taik khan ne anyi sat san ya me lu go lu lo myin tat ya me bo no ma tu kwe pya mu go ko a na le ti khan ya me bo da chano ru phak ga atwe kho phit de chano ru ye phwe win ni tat phwe win ni chano ru ye lu thu le go chano ru di atwe kho le go chano ru cha pya da bo ta phak ma a yee ji da tu ru phak ga le be tu nyi do san da ne yet di phu lo lo da bo General, the Yakin being the letter Grega, more Arakan Surara, how the Arakan is Buddhist, the Arab majority, Peter. Now, Mr. General, Yakin being a letter Grega, General, the Maduni Rebada, the Wally, a to do need hanker, a to do the time be good, two down the South Kajara. Together, the Yaka, the Yakin Piva, no, Piavido, Chicha, Lan,
Naibi, Ocho, Lanabi Solushi, the Muslim de Yivono, Dago, in Nebulumio, Kayutale, Lunanitale. The Kesama Muslingaro, Doromemia, a choose aji mare, population sheet, I wanna. General, you can be my Muslim, the Hulerom Hoba, Hindu is she there, Christian is she there, Nagu, where Lu is she there. General Arakan, Lopio like that, Chima, wanna. The Arakan Pidu Lutubi, Solo Chimpire. The Hadley General Ru, the Chinka Bima, Piosu, the Osu, the Shire, Duroga, Rakhain, Subima, Bega, Gwenza, Gwen Pema, Buddhist Bobia, Rohingyas, Vima, Bega, Gwenza, Gwen Pema, Muslims, or Eddie, Turoko, Naika, Quetchare, Amin, Lavima, General Ru, Quetchare, Luri, Lazum, Sensitari, Shire, General Arago, Manita, Adlumio, Quetchavi, Chinka, Lavis, or Rega, Tuma, teacher agenda, Shinib, is a poor name. Najao, Oh man, one. I did a tweak home, you know, the I mean, no, she put loaded. Dajau or Pedanari, which no row out of the chain. A cool machine, yeah, and let the chain my door. The Pedana, which no row good and kind to a VP Shamabe. Pedana Pishin put away, say time and full loaded. That did she full loaded. I hear Shinle, long love.